Oh,
mian bo twae ba rue let twae saung le ya ma le ba chang ba le hok ke shin kae bwe ko shin dan ne a la me ta u ha san pya ko ko ni ya ma me san pya so ra ha woman empower pay nai ya me leadership u saung nai ya me yau yi la kwa yau tin da ma ka le sa nai swae shi ya me bo no bi bi ye kae bwe ti chat ko le ti ya me bi bi ye lo a chat ko le a kaung so phi si nai ya me bo no organization ya le အဲ့ရေတွေးရှိတဲ့ miss တွေကို sporting တေချာပေးပြီးတော့ရွေးချယ်မယ်ဆိုလို့ရှိရင်ဒီတို့ရဲ့ဒီ miss လောကအလှမယ်လောကကတိုးတက်လာနိုင်မယ်လို့ထင်ပါတယ်သင်ပြရအောင်ဒီကောင်မလေးပြန်ပါညီမလေးဆက်မျိုးကိုပြန်ပြီးအဖို့သွားကြတော့မှာဖြစ်ပါတယ်ဒီနေခဲ့တဲ့ဘောတော့တောင်းတက်ခဲ့တဲ့တမျိုးဆက်အဲ့ဒါတောင်းတယ်နော်ဒါဒီအဖို့ဟာအဖို့တခုခုပြောပါဘုန်းလုံးဘုန်းမင်္ဂလာပါမင်္ဂလာအမိုးရဲ့မြည်ကိုအားပေးပါအမိုးရဲ့မြည်ကိုအားပေးပါကောဆဟောတော့ကိုကြားဟောဘောတဘလာစီဘူးလေဘောအသက်60နှစ်တနည်းဘယ်လိုနေရှိပြည့်တယ်အပြည့်တယ်ဘယ်ရင်ကျလာပြည့်ကိုခုနည်းနေမှာပြည့်ပါဘယ်လိုလာလားဟာဟာအော်မွေးနေလာတော့ဟဲ့လာတယ်ဘူးကြီးကြပါဖိတ်လေဒီတိုင်းပဲဆက်ကြတော့ဒီကတည်းကကိုပြန်ပြီးတော့ဘို့တော့ကတော့ BB အခုကကြတော့မော်လမြိုင်မှုတော်ကတော့ကြီးဒီမှာသူတို့အကျော်ရေးစားကြโอเคๆ0เนี่ยมอลเมียนคิดเลยอ่ะเนาะဒီမှာပဲပြီးဆုံးသွားပါပြီအခုတော့ရန်ကုန်ကိုပြန်နေပါပြီအခုကတော့ပြန်နေကြပါပြီလမ်းအချိန်ကကျွန်တော်လမ်းမှာတင်းကြိုက်ရေတကုန်ခဏဝင်ကြတယ်ဒီတကွာမရဘူးလို့ဒီလိုမျိုးရှိနေဆိုရင်ကြည့်ရအောင်เนาะတော်လေးကိုလာရယ်ပေါ့เนาะပြန်လဲတာရယ်နောက်မှအချိန်ပေးပြီးတော့တော့အများကြီးပြတ်သွားတာဘလော့ရိုက်လာပြီ။ကျောင်းကမသိမြင်နိုင်အောင်တော့လေးနဲ့ကျွန်တော်တို့ကြည့်ပြရတာကျေးဇူးများကြီးတမန်။ကဲဒီရဘလော့လေးကိုဒီမှာပဲရိုက်လိုက်ပါတော့မယ်။ဒီရဘလော့ကရှိသေးတယ်။ဒါဒီရဘလော့လေး။ဒါဗီဘလော့ပါအဲ့ဒါ။တော်တော်